Hi, ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်းပါခင်ဗျာ။ဒီနေ့အောက်တိုဘာလ15ရက်နေ့ရဲ့နေ့လည်ခင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးပါတော့ခင်ဗျာ။ကျွန်တော်ဒီနေ့လည်ခင်းမှာတင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာပြည်သူတွေစားတဲ့အစားအစာတွေမှာဘလောက်ထိကျန်းမာရေးနဲ့ပတ်သက်မကောင်းတဲ့အစားအစာတွေပေါ့နော်။တော်တော်လေးများနေပြီလေပေါ့နော်။မွေးငါးထဲမှာကြွက်ပါလာတဲ့ကိစ္စတွေအပြင်လူတွေကမပုတ်မတိုးအောင်သုံးတဲ့ဒီ formalin ဆေးကိုအစားအသောက်တွေထဲမှာပေါ့နော် FDA ရဲ့ဒီစစ်ဆေးမှုမရှိဘဲနဲ့ဘလောက်ထိအသုံးပြုနေပြီလဲဆိုတဲ့ဟာကိုသုံးသက်တင်ပြထားတဲ့ဆရာသိမ်းမြင့်ရဲ့ဗီဒီယိုရဲ့နောက်ထပ်တီပေါ်ကြပြီးနောက်ပိုင်းမှာမြောက်ပိုင်းအဖွဲ့တွေကတရုတ်ရဲ့စကားကိုနားမထောင်တာလားတရုတ်ကပဲတမင်ခွင့်ပြုပေးတာလားဆိုတာဒီဟာဖြစ်နေတဲ့ကြုံမြင်မြင်ပေါ့နော်သူ့ရဲ့ဗီဒီယိုရဲ့နောက်ထပ်နေပြည်တော်ကိုတော်လိုက်တဲ့ဖွဲ့တွေတိမ့်လာတယ်ဆိုရင်တော့ဒီစစ်လော်ဘီအကြီးစားတွေကပေါ့နော်သူတို့နေရာမရှိတော့ဘူးဆိုတာကိုကြုံမြင်မြင်ကိုယ်တိုင်ဝန်ခံထားတဲ့ဗီဒီယိုရဲ့ပီတုစစ်200တိုက်ပွဲမှာကြာဆုံးသွားတယ်ဆိုပြီးမှဝမ်းနဲ့ပက်လက်ဖြစ်နေတယ်ပေါ့ကူတော်ရဲ့ဗီဒီယိုရဲ့နောက်ဆုံးမှာတော့ရေဘလူးရဲ့ဒီပေါ့နော်အုတ်ကြီးတယောက်ကိုဖမ်းမိတဲ့ဗီဒီယိုနဲ့ပတ်သက်ပြီးတော့เนาะတုံးသက်တင်ပြထားတဲ့ကိုစီရဲ့ဗီဒီယိုကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်အရင်ဆုံးလွင်တိုရှင်သတင်းသုံးပုံနဲ့ကျွန်တော်အရင်စလိုက်မယ်เนาะဟုတ်ကဲ့ပထမဆုံးသတင်းကတော့ပင်လယ်ဘူးမြို့သိမ်းတိုက်ပွဲရအောင်ပွဲရတဲ့ရဲဘော်များကို UNG ကကွေဝင်ကြီးကတွားရောက်တွေ့ဆုံဆိုတဲ့သတင်းပဲဖြစ်ပါရဲ့เนาะအဲ့တော့ဒီမှာကျွန်တော်တို့ဝင်ကြီးကိုရင်တွားပြီးမှာပေါ့เนาะခွန်အားပေးတဲ့အနေအထားမှာရှိပါရဲ့เนาะအားတက်စရာကောင်းပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့မြစ်ကြီးနား passport ရုံးနေနိုင်ငံကကုလမျက်များပြန်လဲပြုတ်လုံနိုင်ပြီဟုဆိုတဲ့အဲ့တော့ဒီကချင်းပြည်နယ်မှာပေါ့เนาะဒီနိုင်ငံခြားတွားမဲ့သူတွေအတွက်နိုင်ငံက passport ရုံးပြန်လဲဖွင့်ထားတဲ့အနေအထားလေးကိုကျွန်တော်တွေ့ရအောင်ဖြစ်ပါရဲ့เนาะနောက်ထပ်သတင်းတစ်ခုကတော့မုရုံမြို့နယ်အပိချွေရကစစ်ကောင်စီအမြောက်တပ်ကို short tight ဒုံးနေနဲ့ပြစ်ခတ်တိုက်ခတ်လိုက်တယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်။အဲဒီမှာဆိုရင်အမြောက်တပ်ရဲ့လက်နက်တိုက်လက်နက်ကြီးအထိုင်စခန်းနေရာနဲ့အခြားအဆောက်အုံတွေနေရာထိမှန်ပျက်စီးခဲ့ပြီးအကြမ်းဖက်စစ်သား3မွေးငါဖြစ်သွားပြီးတယောက်ထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်တဲ့။သတင်းကောင်းလေးပါပဲနော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်မြန်မာပြည်မှာရှိတဲ့ဒီအစားအသောက်တွေဟာကျန်းမာရေးနဲ့ပတ်သက်ပြီးတော်တော်လေးစိုးရိမ်ပွေနေထားရှိတယ်ဆိုတာကိုတုံးသက်တင်ပြထားတဲ့ဆရာသိမ်းမြင့်ရဲ့ဗီဒီယိုကိုကျွန်တော်တွားပြီးမှကြည့်လာအောင်နော်။အိုးကြွက်ကြွက်ပွဲလို့ရိုက်သွားပါတယ်။ကြွက်ကိုဘယ်သူထည့်သွားတယ်လဲဆိုတာတော့ဘယ်သူမှမသိကြပါဘူး။ကြွက်ကိုဘယ်လိုထည့်သွားတယ်လဲဆိုတာကိုလည်းဘယ်သူမှမသိကြပါဘူး။မွေးငါးရဲ့ကြွက်ကိစ္စပါနော်။မွေးငါးရဲ့မှာကြွက်တွေ့ရခြင်းရဲ့အဓိကတည်ခံဟာစစ်အာဏာရှင်စနစ်ပါလို့အခုကျွန်တော်ပြောပါမယ်။ဘာကြောင့်အဲ့ဒါလို့ပြောနိုင်တယ်လဲဆိုတော့ဗမာပြည်ပြန်ပြီးတော့ကျွန်တော်တည်ချာချာကိုယ်စင်လေ့လာဖို့လို့ပါ။အခုတော့မဟုတ်ပါဘူးစစ်တပ်အာဏာမသိမ်းခင်ကပါစစ်တပ်အာဏာမသိမ်းခင်တုန်းကလည်းစစ်အာဏာရှင်စနစ်ပဲရှိခဲ့တယ်ဆိုတာကိုတော့ကျွန်တော်အကြေတဝင်းရှင်းပြစရာမလိုဘူးထင်ပါတယ်ဟုတ်တယ်ဒေါ်စန်းစုကြည်အာဏာရခဲ့ပေမဲ့စစ်အာဏာရှင်စနစ်ကိုမဖျက်သိမ်းနိုင်ခဲ့ပါဘူးစစ်အာဏာရှင်စနစ်အောင်ရှုံဝင်ပြီးတော့ရသလောက်ပြုပြင်ခဲ့တာပဲရှိပါတယ်ရသလောက်ကလေးသူတို့လက်ခံသလောက်ကလေးဝင်ပြုပြင်စီမံခန့်ခွဲတာကိုတောင်မှလွန်လွတ်လပ်ပြီးထင်ပြီးတော့အာဏာကောက်သိမ်းပြလိုက်ပါတယ်ကျွန်တော်ကိုယ်စင်လေ့လာတော့ဘာတွေတွေးခဲ့ရတယ်လဲဆိုတော့ပြောပြပါမယ်မြန်မာပြည်ကအစားအသောက်တွေဟာလူတွေကိုတဖြည်းဖြည်းချင်းညှင်းပြီးတော့တတ်နေတယ်ဆိုတဲ့အချက်ကိုကျွန်တော်တွေ့ခဲ့ရပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်မှာရောင်းချတဲ့မွေးငါပဲပြားပဲသွေးတွေမှာ formalin ပါနေတာကို2019ခုနှစ်နဲ့2018ခုနှစ်တွေမှာစားတောက်ကုန်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာန FDA ကအကြိမ်ကြိမ်စစ်ဆေးတွေ့ရှိခဲ့ပါတယ်။ formalin ကိုဘာကြောင့်သုံးတယ်လဲဆိုတာကတော့တာရှည်ခံခြင်းလို့သုံးတာပါ။မွေးငါပဲပြားပဲသွေးတွေကိုလွယ်လွယ်နဲ့မပုတ်တိုးအောင် formalin ကိုသုံးတာပါ။အားလုံးသိကြပါတယ် formalin ဆိုတာကလူသေးတို့တိရစ္ဆာန်အသေးတို့ကိုမပုတ်မတိုးအောင်ပြုတ်လို့ရမှာအသုံးပြုတာပါ။စားတောက်ကုန်မှာသုံးခွင့်ပြုတဲ့ဓာတ်ပစ္စည်းမဟုတ်ပါဘူး။ formalin ထည့်တာများလို့ရှိရင်အစာအိမ်ဦးလန်းချောင်းတွေကိုဒုက္ခပေးနိုင်ပါတယ်အဲ့တော့ဘိုက်နာတာတို့ဝမ်းလျှောတာတို့ဖြစ်နိုင်ပါတယ်ဒါပေမဲ့အဲ့ဒါကတိတ်ကြီးတဲ့ပြဿနာမဟုတ်ပါဘူးဒါကကာလတို့ပြဿနာပါပိုကြီးတဲ့ပြဿနာလားကာလရှည်ပြဿနာပါဖော်မလင်ပါတဲ့အစာတောက်တွေကိုခဏခဏစားမိတယ်ဆိုလို့ရှိရင်ကန်ဆာဖြစ်နိုင်ပါတယ်ဖော်မလင်ဟာကန်ဆာဖြစ်နိုင်တယ်နော် The International Agency for Research on Cancer အဖွဲ့ကအတည်ပြုထားပါတယ်ဒေါက်တာဆူဂျီအာနာယာပြီးနောက်ပိုင်းမှာဖော်မလင်ရဲ့အန်တီကိုလူအများနားလည်အောင်ပညာပေးစည်းရုံးခဲ့ပါတယ်ဖော်မလင်မသုံးမနဲ့တာရှိခံနိုင်တဲ့စားတောက်ကုန်လုံးတာရှိခံပစ္စည်းတွေကိုလည်းမိတ်ဆက်ပညာပေးပြောပြခဲ့ပါတယ်။ FDA ကသီရိမင်္ဂလာဆေးအစ်စိန်ဈေးကြီးတွေမှာစစ်ဆေးရမှာ formalin ပါကြောင်းတွေ့ရှိတဲ့ပဲပြားတွေပဲသွေးတွေကိုထိမ့်ပင်သုတ်တံအထိတည်ဆောင်ပြီးတော့ဖျက်ဆီးပစ်ခဲ့ပါတယ်။လိုင်းတားမှာရှိတဲ့ပင်ရင်ထုတ်လုပ်သူတူကိုလည်းတရားစွဲဆိုခဲ့ပါတယ်။အဲဒါကြောင့်နောက်ပိုင်းမှာ formalin သုံးဆက်မှုတော်တော်လျော့နေသွားခဲ့ပါတယ်။အဲဒါကဒေါ်ဆန်းစုကြည်လက်ထက်တုန်းကပါ။အာဏာသိမ်းပြီးတဲ့နောက်မှာတော့အဲဒါတွေအကုန်လုံးပြစ်ပါတယ်။အခု formalin ပြန်သုံးနေကြတာကိုကြားသိလာရပါတယ်။လူတယောက်ကနိုင်ငံခြားမှာရှိတဲ့ဆွေမျိုးတွေစီပို့ဖို့ဆိုပြီးတော့သီရိမင်္ဂလာဆေးတဲကနေငချောက်အကောင်းစားတွေဝယ်လာပါတယ်။ကဲအဲ့ဒီငချောက်ကိုအိမ်မှာတိတ်ထားရင်လည်းအစင်မတင်တော့ငချောက်ကို PSA တက်ရမှာငချောက်ကိုတက်တဲ့ PSA အားလုံးသိပါတယ်။အဲ့ဒါကြောင့်အဲ့ဒီငချောက်ကိုမစားရတော့ပဲလွှင့်ပစ်လိုက်ရပါတယ်။အကြောင်းရင်းကတော့ငချောက်တွေမှာရင်မနာစေလို့သူတို့ခေါ်တဲ့ဓာတုပစ္စည်းသုံးထားလို့ပါ။ရင်မအောင်အောင်ပိုးမကြအောင်အဲ့ဒီရင်မနာစေကိုသုံးတာပါ။အဲ့ဒီရင်မနာစေလို့သူတို့ခေါ်တဲ့ပစ္စည်းကပိုးတက်စေ pesticide ပါ။ကျွန်တော်တို့ခန္ဓာကိုယ်ထဲကပိုးမျိုး80ကိုပါတတ်နိုင်စွမ်းနဲ့ဆေးပါ
လုခဏာကမှကောင်းကျိုးပြုနေတဲ့ပိုးတွေဘက်တီးရီးယားတွေအဲ့ဒီကဘက်တီးရီးယားတွေပိုးတွေလဲပိုးသက်ဆင်းတဲ့တွေ့လို့ရှိရင်အကုန်ကြွကြမှာပါအဲ့ဒီအပြင်မှာအယောင်လောက်အောင်ထားခံအောင်ဆိုပြီးတော့ရန်စိမ်းကိုအသုံးပြုကြပါတယ်ငချောက်တွေနဲ့ဝက်ဥကြောင်းတွေမှာသုံးတဲ့ရန်စိမ်းဟာပမာဏနည်းနည်းလေးပဲသုံးခွင့်ပြုထားတာပါနည်းနည်းသုံးလို့ရှိရင်ကျန်းမာရေးအတွက်သိပ်မထိခိုက်နိုင်ပေမဲ့ရန်စိမ်းလို့ခေါ်တဲ့ potassium nitrate ဟာကန်ဆာဖြစ်နိုင်တဲ့ carcinogen ဆိုတာလူတော်များများသိကြပါတယ်ငပိလောက်တဲ့နေရာမှာဘာထည့်တယ်လဲဆိုတော့တက်မြေဩဇာထည့်ပါတယ်ငါးကိုမြန်မြန်ဆွေးမြေအောင်လို့ထည့်တာပါငါးတယ်မကပါဘူးငပိစားတဲ့လူတွေပါဆွေးပါပါတိတိမင်္ဂလာစင်းမှာငပိကိုအယောင်မဆိုးဖို့ပညာဘေးစီယုံနေတာတွေကိုစစ်တပ်အာဏာမသိခင်တုန်းကတွေ့ရပါတယ်စီယုံပြောဆိုတဲ့အတွက်ကြောင့်တော်တော်လေးယော့နေသွားတာကိုလည်းတွေ့ရပါတယ်ဈေးငယ်လေးတွေမှာဆိုလို့ရှိရင်တော့သုံးနေတုံးပဲဆိုတာကိုလည်းတွေ့ရပါတယ်ကဲဒါကတော့ပေါ့နော်ဒီအစားအသောက်တွေထဲမှာကြာရှည်ခံတဲ့ဈေးတွေပေါ့နော်ဒီ formula လိုမျိုးဟာတွေတက်မြေဩဇာကြီးထည့်တဲ့ဟာနဲ့ပတ်သက်ပြီးတော့ဒီသုံးသက်တင်ပြထားတဲ့ဆရာသိမ့်မြက်ပြီးတော့ပေါ့နော်နောက်ထပ်ဒီရဲ့ဒီလိုမျိုးပေါ့နော်သုံးဒီလိုမျိုးသုံးနေတဲ့ဟာတွေဒီလိုမျိုးကြာရှည်ခံတဲ့ဈေးတွေကိုအခုချိန်မှာဘာဖြစ်လို့သုံးနေရလဲဒါဘာဘယ်လိုမျိုးနိုင်ငံရေးနဲ့ဆက်ဆက်လဲဆိုတာကိုရှင်းပြထားတဲ့ video လေးကျွန်တော်ထပ်ပြီးတော့ကြည့်လာအောင်နော်အစကားကောင်းကောင်းလေးဆေးရဖို့စစ်တော့စဉ်းစားလိုက်ကြပါသေးတယ်နောက်ဆုံးတော့ဝန်ကြီးချုပ်ဦးဖြိုးမင်းသိမ့်မယ်တယောက်စီကလက်စားလိုက်တယ်ဆိုတော့ဆွဆွဲချက်အပါဝင်နာမည်ဖြစ်ပေါင်းစုံနဲ့ထောင်လေးရောက်ပါပါတယ် YPS စီမံကိန်းကြီးအတွက်သုံးလိုက်ရတဲ့တိတုဘန္နာငွေတွေကတော့အလုံးလာပါပဲအဲ့တော့ FDA တို့တိမွေးကူတို့စီဗင်တို့သက်ဆိုင်ရာတာဝန်ရှိတဲ့ယုံတွေကဘာလို့တာဝန်မကြေကြတာလဲဒီလူတွေတိုက်ပြီးကပေးတဲ့လစာစားပြီးတော့တာဝန်ကြေအောင်မလုပ်ကြဘူးလားကျွန်တော်စဉ်းစားမိပါတယ်သတင်းတော့ပဲဗျာဘယ်ရမလဲအဲ့ဒီယုံတွေကိုလူကိုယ်တိုင်သွားပြီးတော့ဗီဒီယိုလေးနဲ့ကျွန်တော်အင်တာဗျူးလုပ်ခဲ့ပါတယ်အင်တာဗျူးလေးလုပ်ပြီးတော့သူတို့ဘဝကိုကျွန်တော်သဘောပေါက်သွားပါတယ်ဝန်ထမ်းအလုံးလောက်မရှိဘူးရုပ်ဌာနအလုံးလောက်မရှိဘူးဘတ်ဂျက်အလုံးလောက်မရှိဘူးဘာလို့အဲ့လိုတွေအလုံးလောက်မရှိတယ်လဲဆိုတော့သူတို့ကိုချပေးတဲ့နိုင်ငံတော်ဘတ်ဂျက်ငွေကတိတ်နေလုံးလုံးပါbudget ကဘာလို့အဲ့တလို့အလုံးလောက်မရှိတာလဲနဲနေတယ်လဲဆိုတာကိုနှစ်စဉ်သုံးတဲ့ budget တွေကိုလှန်ကြည့်လိုက်တော့စစ်သုံးစိတ်တွေကအစမတန်များပြားနေပြီးကျမရေးပညာရေးအသုံးစိတ်တွေကမဖြစ်စလောက်ကလေးပဲရှိနေတာကိုတွေ့လဲဆက်နေလို့မဖြစ်တော့ဘူးလို့ပြောနေတာပါအာဃာတတ်တက်ကြောင်ပြောနေတာမဟုတ်ပါဘူးစစ်ကောင်စီကဆွေးနွေးပြီးတော့ရွေးကောက်ပွဲဝင်ဖို့ဖိတ်ခေါ်တယ်ဆိုတော့အဲ့ဒါထက်ကောင်းတာဘာရှိသေးတယ်လဲလို့နိုင်ငံရေးသမားတချို့ကပြောကြပါတယ်ဟုတ်ကဲ့ပြောပါမယ်ရွေးကောက်ပွဲလမ်းကြောင်းနိုင်သွားရင်စစ်အာဏာရှင်တွေစစ်အာဏာရှင်တွေရဲ့ပါတီစစ်အာဏာရှင်တွေရဲ့စစ်တပ်စစ်အာဏာရှင်တွေရဲ့အကျင့်ပြက်လက်ဆားမှုတွေဆက်လက်ရှင်သန်ခွင့်ပေးရမှာပါတကယ်တော့ဒီတိုင်းပြည်မှာစစ်အာဏာရှင်စနစ်ဆက်ရှိနေလို့မဖြစ်ပါဘူးအဲ့ဒါကြောင့်ကျွန်တော်ပြောပါမယ်ရွေးကောက်ပွဲလမ်းကြောင်းထက်ပိုကောင်းတာကလက်နက်ကင်တော်လှန်ရေးရှိပါတယ်ကဲသတင်းသမားတွေကလက်နက်ကင်တော်လှန်ရေးကောင်းတယ်လို့မပြောရဘူးရဲ့ဗျနိုင်ငံတကာကအကောင်းဆုံးသတင်းတင်တန်းတွေကတင်တန်းပေးကြပါတယ်ဒါပေမဲ့ကျွန်တော်ပြောပါတယ်မြန်မာပြည်သူတွေပဲတိတ်လို့အံ့နေလို့ကျွန်တော်ပြောတာပါလက်နက်ကင်တော်လှန်ရေးဟာအကောင်းဆုံးနည်းလမ်းပါလက်နက်ကင်တော်လှန်ရေးကလားအာဏာရှင်စစ်တပ်အမြင့်ဖြတ်နိုင်ပါပါ1990ခုနှစ်ခရဲကလမ်းပေါ်ထွက်ဆန္ဒပြတာတွေလက်နက်ကင်တော်လှန်ရေးတွေဟာပြည်သူနာမဲ့အလုပ်မလို့မကောင်းဘူးမလုပ်သင့်ဘူးလို့ပြောနေတာတွေကြားခဲ့ရဘူးပါပဲနှစ်ပေါင်းများစွာလဲအကြမ်းမဖက်တဲ့နည်းနဲ့ဆက်သက်ခဲ့ပြီးပါပြီ1988အပြီးကာလတုန်းကလားလက်နက်ကင်တော်လှန်ရေးကိုဖြစ်ဖြစ်မြောင်မြောင်ထိထိရဲရဲလုပ်ခဲ့ကြမယ်ဆိုရင်နိုင်ငံရေးသမားတွေပြောသလိုပြည်သူတွေထောင်တောင်းနဲ့ချီပြီးတော့တေတာမျိုးတော်ဖြစ်ရှင်ဖြစ်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့တိုင်းပြည်လွတ်မြောက်နေတာတော်တော်ကြာလောက်ပါပြီတော်တော်ကောင်းနေလောက်ပါပြီအဲ့ဒါလို့လွတ်မြောက်ခဲ့ရင်နောက်ပိုင်းကာလမှာစစ်ကြောင့်စစ်ကြောရေးကြောင့်မြင့်ပန်းနှိမ့်ဆက်မှုကြောင့်ဆန္ဒပြပွဲကိုပြစ်ခတ်နှိမ်နင်းတာတွေကြောင့်ကန်ဆာယောဂါကြောင့်အတဝါယောဂါကြောင့်ကိုဗစ်ကြောင့်ထိကျကြတာတွေကတော့တော်တော်ကြီးကိုနည်းသွားပါလိမ့်မယ်ကဲဒါတော့ဆရာသိမ့်မြတ်ဆရာထားတဲ့တင်မဲ့ဖြစ်ပါရနော်အဲ့ကြောင့်အားလုံးသိတဲ့အတိုင်းပဲတော်လိုင်းရမအောင်လို့မဖြစ်ဘူးဆိုတဲ့အခြေအနေမှာဒါလည်းပါတယ်ဗောနော်ဟုတ်ကဲ့ကျွန်တော်နောက်ထပ်နားထောင်မှာကတော့ဒီတီပေါ်တီပေါ်မျိုးကြပြီးသွားပြီးနောက်ပိုင်းမှာပေါ့နော်ဒီကျော်စုအကျော်မျိုးမျိုးတို့ဖတ်မှာလဲပေါ့နော်ဒီတရုတ်ကြီးရဲ့မူဝါဒတွေကိုတော်တော်လေးကိုစိုးရင်လာတဲ့နေသားရှိပါတယ်နော်ဘာဖြစ်လို့လဲဆိုတော့အခုဆို TNL ရဲ့တိုက်ခိုက်မှုကြောင့်ဒီပေါ်မျိုးကိုတိုက်ခိုက်သိမ်းပိုက်နေတယ်ဆိုတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်နော်ဒါအပြင်ဒီမြောက်ပိုင်းအုပ်စုတွေကမှာပေါ့နော် MMDA ကထပ်ပြီးတော့ပါလာပြီးတော့ပါလာမယ်ဆိုရင်ပေါ့နော်အာတော်တော်လေးကိုသူတို့ဖတ်မှာအချိန်နေစိုးသွားနိုင်တယ်ဆိုတော့သူတို့နားလေတယ်ဒါအပြင်နေပြီးတော့ကိုတိုက်ခိုက်လာမယ်ဆိုရင်ပေါ့နော်သူတို့အနေနဲ့ဒီ lobby တွေအနေနဲ့ပေါ့နော်ဘလို့မှတက်ပြီးတော့ lobby ထပ်လုပ်လို့မရဘူးထွက်ပြေးရပါတော့မယ်ဆိုတဲ့အခြေအနေဖြစ်နေပါတယ်ဆိုတဲ့အကြောင်းကိုပြောထားတယ်ကျွန်တော်မြင်ပြီးတော့ကျွန်တော်တစ်ချက်လောက်နားထောင်ကြည့်တာနော်ဦးတီဘောကြရင်တောင်ခန့်တကယ်ထိမှာလားပေါ့နော်ပြီးတော့ဒီကောင်နဲ့တောင်ခန့်ထိလားတကယ်တိုက်မှာလားအတိုက်ဖို့ကားတွေထွက်လာကြပြီဆိုလို့ပြောတယ်ဘလို့ပဲဖြစ်ဖြစ်တီဘောပါသွားပြီးတဲ့နောက်မှာတောင်ခန့်ပဲတောင်ခန့်တော့မယ်တောင်ခန့်မတောင်ခန့်နိုင်ပြင်ဦးလင်ထိမယ်ဒီလိုမျိုးတွေသုံးသက်ချက်တွေအများကြီးရေးကြပြောကြဆိုကြတွေ့ရဆိုတော့ဒီတကြောလုံးကြီးကိုတက်ကဘာဖြစ်လို့အဲ့လောက်တော့ပေါ်ပေါ်ရောနဲ့လက်လွတ်နေတာလေဆိုမိကုန်ကျွန်တော်တို့မှလည်းစဉ်းစားကြရည်ဖြစ်တယ်တော်တော်ကျွန်တော်မှလူမရှိတော့ဘူးလေစစ်တိုက်နိုင်တဲ့လူမရှိတော့ဘူးပြင်ထိုးစစ်မှမလုံနိုင်တော့ဘူးနော်စဉ်းစားကြည့်မတက်ကတော်တော်လေးကိုဟောပြတယ်ပြီးတော့တက်မတော်သားတွေနှစ်လားတော့တောင်းခံထားပြီးတော့မှတကယ်တိုက်မှဆိုလေတိုက်ပေါ့မတိုက်ဘူးဆိုလေစရတယ်မတိုက်ဘူးပေးမယ်ဆိုလေစိုးကြီးကပေးလိုက်ပေါ့တိုက်မယ်ဆိုလေလူတွေကိုလေချပေါ့
สึกกูเป็ดกูตีชาไปบ่ตักก็จรไนงานเนาะอเส้นตับบ่เลยเปียตู้มาจี้จ้องยีจ้องเลยจ้องกูสิแล้วก็เหมียจีแท้ตั้วลงเหมียกูจี้เนี่ยลีเนี่ยสิเลยเปียแกคันเส้นสิเลยตั้วคันเส้นกูบ่วางนี่ปิ๊กก้องๆดิลีนี่โหโหตาไว้ปิ๊ดนี่ลุกลงย่าล่ะเว้ยだแม้บาเปิ้ลุเอ้าเราต่ายว่าปิ๊ดนี่เลยสึกเมงกูอ่ะตรุสนะจ๊ะอกูก็ตีบ่ดิบ่ดิกูตาเตียนเนี่ยแหละตูย่าไปสึกจิญญาไปสึกปะลองละแท้กูตีบ่แท้บ่ลุล่ะตามบ
နဲ့ပဲပြစ်နေရပဲရှိတယ်တက်ကမြေပြင်မထိုးနိုင်ဘူးဘရော့ထိုးမလဲမင်းထိုးတော့ထိုးမယ်ဘရော့ထိုးမလဲမသိဘူးသို့တော့ပြန်တော့ယူလိမ့်မယ်တနေ့နေ့တစ်ခုခုမှပြန်ယူတော့ဟိုကိုကန့်ဖွဲ့ရလဲဒါလာရှုမှာအခြေဆိုင်နေပေမဲ့တချို့နဲ့သူတို့လည်းတချို့နဲ့နောက်ဆုံးမဲ့သဘောမြင်နေရတယ်ဒါပေမဲ့လည်းအခုလိုမျိုးတီဘောတို့ဘာတို့အဲတိတ်ပလောင်ရရတယ်ဆိုရင်ကိုကန့်နေရာလဲရှင်းပြောင်းသူတို့ချင်းချင်းကြာမှာညှိပြီးတော့အဲပူပေါင်းတစ်ခုလုံးလုပ်လိမ့်မယ်ကဲနော်သူကိုယ်တိုင်စပြောပြီနော်သူတို့ကြောက်နေကြပြီအဲ့တော့ဒီ TNL ရဲ့အောင်ပွဲဟာ MMDA ရဲ့အခက်ခဲအကြက်တရနေပေါ့နော်ရုပ်ရွှဲလွတ်မြောက်စီပြီးတော့ဒီတော်လိုင်းရက်နဲ့ပူပေါင်းနိုင်မဲ့အခြေအနေမျိုးတွေလည်းဖန်တီးပေးနိုင်တယ်ပေါ့နော်ဒီနေရာမှာပလောင်ကိုတရုတ်ကဘလောက်ပဲဖိအားပေးပေးအဲ့ဒီပလောင်တို့ကိုကန်တို့အုပ်စုတွေရဲ့နောက်ကဆရာကြီးဖြစ်တဲ့ဝါးကိုတရုတ်ကဘလောက်ဖိအားပေးပေးတရုတ်ပြောစကားကိုဒီကောင်းနေနားမထောင်ဆိုတော့ပေါ်လာတယ်ပြီးတော့ဒါမှမဟုတ်လေတရုတ်ဘလို့ပြောပြောတရုတ်ကဒီဘက်ကဟိုပြောပြနေပြီမှာတစ်ဖက်ကဒီဘင်းတို့မလုပ်အောင်တော့မလုပ်သိဘူးတော့လို့ပြောနေပြီမဲ့တစ်ဖက်ကမျိုးလုံးမိတ်ပေးတယ်တစ်ဖက်ကမျိုးလုံးဖွင့်တာတစ်ဖက်ကမျိုးလုံးမိတ်ပေးဒီလိုများလုပ်နေသလားဆိုတော့တကယ်မရှိဘူးတော့အဲ့ဒါဘာတွေပဲဖြစ်ဖြစ်ကိုယ်နိုင်ငံမှာနိုင်ငံပဲ့နိုင်ငံရဲ့ဟိုမြေပုံစိတ်ပိုင်းနေရမူလတိုင်းမရှိတော့ပွင့်လို့ပြောရတော့ဒါဘိုလ်ချုပ်ကြီးမင်းအောင်လည်းတစ်ထက်မှာနိုင်ငံရဲ့မြေပုံတရားစိတ်ပိုင်းနေမှာအုတ်ချုပ်မူရန်တရားမူလတိုင်းမရှိတော့တိုင်းတိုင်းမရှိနိုင်တော့ပြောရင်ဗျာဟို standard army လို့ခေါင်းစဉ်တက်တဲ့အချိန်ကြမှာပဲဒီလိုဖြစ်တယ် standard army ခေါင်းစဉ်မတက်ခင်အချိန်ဦးတန်းရွှေလက်ထက်တော့တောင်ခမ်းတို့ဘာလို့ sorry ဒီတီဘောတော့လမ်းဘော်တော့ခေါင်းစဉ်မတက်နိုင်ဦးတန်းရွှေလက်ဘောကလမ်းဘော်မတက်ရဲဘူးတက်ကိုမတက်နိုင်လမ်းမကြီးပေါ့အခုဒီကောင်းနေလမ်းမကြီးပေါ့တက်နိုင်နေအစင်ရောက်သွားတယ်ဆိုတာတက်မတော်နေတဲ့တခုတော့လွဲချော်နေပြီလို့ကျွန်တော်တွေးရအောင်ပြန်တယ်ဘာလို့တော့ကျွန်တော်မသိဘူးဒါစောင့်ကြည့်အောင်ပေါ့နော်အဲ့တော့ဒါတွေကဖြစ်နေတဲ့အခင်းချင်းတွေကိုပြပြတာနော်တကောဟိုဘာလဲထန်တလန်ကိစ္စလေဒါဒီပဲတည်ဆုံးသွားပြီဆိုတော့လေဘာတက်နိုင်မှာပေါ့နော်အဲ့တော့တိုက်ပွဲကတော့တောက်လျှောက်တော့ဟိုဟိုဘက်ဒီပဲအကုန်ဖြစ်နေအခုကွာလဲချနေရပဲမောင်းတော့မှလဲချနေရပဲဆိုတော့အေးပေါ့ကျွန်တော်တို့ကကျွန်တော်တို့အေဂျင့်နဲ့နေရပေါ့ဗျာဟိုတိုက်ပွဲမရှိတဲ့နေရာမှာနေနေရတော့ကျွန်တော်တို့ကဒီလိုပြောနေနိုင်နေတာပေါ့အကယ်၍မနေ့ပြန်တပတ်ခါနေပြီးတော့မှစစ်ပွဲကြီးတွေဖြစ်ကြပြီဆိုရင်ကျွန်တော်လည်းကောင်းကောင်းပြောလို့ရတယ်မှာရတော့ဒါမျိုးတွေရှိတယ်အဲတော့ဒါကြီးတပ်မတော်နေတဲ့ကလူလူကိုညှော်လင့်ချက်မမဲ့အောင်လုပ်ဖို့လုပ်တယ်ညှော်လင့်ချက်မဲ့တော့မလုပ်သင့်ဘူးတချို့လူလူတွေကညှော်လင့်ချက်ဆိုတာဘာလဲဆိုတော့တပ်မတော်ကြိုက်တယ်မကြိုက်တယ်ခဏထားမတည်မငြိမ်ဖြစ်တော့မှကြောက်တာလူကငါတို့နေတဲ့မြို့ငါတို့နေတဲ့ဒေသတိုက်စစ်ပွဲတွေမှာဖြစ်ဒုက္ခပါပဲဆိုရင်စိုးရင်ချက်လူလူမှာရှိတယ်အဲ့တော့ပရိုချစ်လို့မဟုတ်လို့မဆိုင်ဘူး။ကဲဒါကတော့ကြုံမြင့်ဗီဒီယိုဖြစ်ပါရဲ့နော်။အဲ့တော့ဒီတော်လိုင်းတစ်ဖက်နေပြီးတော့ရောက်လာရင်တို့ကလည်းနေရမရှိတော့ဘူးနော်။ပြေးရတော့မယ့်အခြေခွေးပြေးပြီးပြေးရတော့မယ့်အခြေအနေမှာရှိပါရဲ့နော်။အဲ့တော့အခုချိန်မှာတော့ဟောင်ထားပါတော့။ရောက်လာရင်နှိကြရင်မင်းတို့ကောင်တွေလည်းခွေးပြေးပြီးပြေးမှမြင်အောင်ပါသေးရဲ့နော်။ဟုတ်ပြီကျွန်တော်တို့ကြည့်ရမှာတော့ဒီပေါက်ဂရုံးပေါ့နော်။သူရဲ့ပီတုစစ်အရောက်200လောက်ကျသွားတဲ့ကိစ္စနဲ့ပတ်သက်ပြီးဘာတွေလောင်နေလဲတစ်ချက်လောင်နားထောင်ကြည့်အောင်နော်။အားကြီးပဲ။တည်ခဲ့တာကြီးလည်းအများကြီးပဲ။ဘယ်လိုလဲချက်တူမှာဒါခရရတာပဲဦးဇင်းတို့ဘာသာစာနှစ်ယောက်ကြာပါလားပဲကြာပါလားနိုင်ငံတော်ရဲ့ဝတ္တရားမလို့တာဝန်ရပိဆက်သွားလားပိဆက်သွားလားမြားပိဆက်သွားလားဘာသာစာအနည်းဆုံးမရှိပါဘူးဆိုသေးတာအနည်းဆုံးတရားအထက်မှာရှိတယ်ဦးဇင်းတို့တရားတော်ဆောင်စစ်တပ်ရုံတော့ခံမှာပဲစစ်တပ်နိုင်နိုင်မနိုင်ပန်းနေနဲ့ပေါ့တခါနဲ့ပြည့်နေတယ်ဘယ်စကားတကယ်ဆိုတော့ငါတို့တွေကိုချိန်ပုံးခဲ့တာနဲ့မှမနေတာအများကြီးပဲဘယ်လဲဒီတိုင်းမှာစနိုက်ပါမှန်ခဲ့တာလေမတည်လို့အတင်းအပြောက်နဲတဲ့ထဲမှာပေါက်ကူတော်ရဲ့ဦးဇင်းတပည့်အကုန်လုံးကတော့ကုတပည့်တွေပါပဲအကောင်လုံးကတော့ခေါင်းဆောင်ပိုင်းဆိုင်ရာတော်တော်များများရဦးစင်းတပည့်တွေများပါတယ်။ဟုတ်ကဲ့ဒါကတော့ပေါက်ကိုရဲဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့သူကိုယ်တိုင်ဝင်ခံထားတယ်။သူ့ပြည်သူစစ်တွေရောက်ရာနဲ့ချီပြီးကြဆုံတဲ့ကိစ္စသူကိုယ်တိုင်ပြောထားဖြစ်ပါတယ်နော်။အဲ့တော့ပြည်သူစစ်တွေထပ်ပြီးတော့လည်းမျိုးစားဖြစ်မှတွေမြင်အောင်ပါသေးရနော်။ဟုတ်ကဲ့နောက်ဆုံးမှာတော့ပေါ့နော်။တကောင်စင်းကောက်တဲ့နေရာမှာကုညီပေးတဲ့အုတ်ကြီးကိုပေါ့နော်။ဒီရေဘလူးဖွဲကဖမ်းဆီးပြီးတော့ဘယ်လိုမျိုးပြောထားလဲဆိုတဲ့ဟာရယ်။အဲ့ဒီအကြောင်းပြောထားတဲ့ကိုစီးရဲ့ဗီဒီယိုကျွန်တော်တို့ချက်တော့ကြည့်အောင်နော်။ဒီလိုအချက်တော့လည်းကဲပေးလို့ဖုံးပေးလိုက်ဖုံးဆက်။ကဲဒါကတော့သူ့အဖတွေကိုဖုံးဆက်ခိုင်းတာ။နော်တကောင်စင်းကောက်တဲ့ထဲမှာပါလို့နော်ရေဘလူးဖမ်းတဲ့လာကယ်ပေးပါလို့သူ့အဘတွေကိုဖုံးဆက်ခိုင်းတာပြင်သူတို့ကိုခိုင်းတဲ့အဘတွေဘာပြန်ပြောမလဲနားထောင်ကြည့်ဆက်ဟဲ့မင်းတို့လာကယ်မှာလို့ဆက်မကယ်ဘူးဆိုရင်မင်းတို့မလုပ်နိုင်လေတဲအစီကောက်ဖို့တော့တရားခွလုံးကိုခေါ်ပေးလိုက်တယ်ဒီမှာရှင်းပါဒီမှာကြည့်ရေဘလူးပေါင်းတော့မယ့်ဒီမှာ
ဒီမှာရေမလူဖောင်းနေမဲ့ဒါရေမလူဖောင်းတော့ကာစာရွက်ပလာတယ်ခေါ်တာဒီစာရွက်ပလာနေပြီလေစာရွက်လာတော့ပလာပြီဒီမှာကြည့်လားခွေးလေးကိုကူညီပေးတဲ့လူဒီမှာဘလို့ဖမ်းလာခဲ့တယ်တွေ့လားဟုတ်လားဒီမှာကြည့်လားนาเจ๊ซูอายจั่นเลยล่ะไม่ปี้อยู่ดีตองเลยไม่ปี้ได้อยู่ดิเนาะตัดล่ะตัดไปแล้วก็ตัดไปตาอยู่เนี่ยสิล่ะตาสิหมออกสิแกถ้าก็တော့มุมีเนี่ยเยี่ยมยอดอมิงลายักกว่ามาอาจารย์แค่สิกกองสีด้วยตะกองสยิงก็อยู่ไปนี่แหละยายหมูตู้กูอศีพั้นมิแก่จังเยบลูอภเฝ้าก้องๆก็ยังคงคิดติมีเดียกูเปล่ามาเลยสุบิคิดติมาแล้วตีนท้ามาเลยครับเนี่ยเนาะดีวิดีโอไฟล์นี้โจจิได้ตู่ดิบลูเลยอะย่าล่ะสิเลยมาဒါပေမဲ့ခင်ဗျားတို့ရာဝတီတိုင်းမှာဆိုပို့ဆိုးတယ်နော်မပြောရင်ကြောက်တယ်ငြိမ်နေရတယ်ထောင်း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 နဲ့ဟုတ်လားဟမ်တူအကောင်လို့ဘာကောင်လို့ဘာကောင်လဲကြည့်ပြန်တော့နွားရှိဖို့ကောင်လို့ဟုတ်တယ်မလားအေးအဲ့လိုကောင်မျိုးတွေကိုဒီလိုပုံစံပေးရမှာနော်ဒီလိုပုံစံပေးရမှာနော်အဲ့တော့ကျွန်တော်တို့ကလက်ရှိမှာလဲတနင်္လာနေ့တိုင်းမှာကျွန်တော်ညိတ်မှာဒီနေ့9ရက်အလင်းဝင်တယ်အဲ့ဒီ9ရက်အလင်းဝင်တာအခုလိုမျိုးဒီစစ်မှုထမ်းဥပဒေမတရားစစ်မှုထမ်းဥပဒေနဲ့အတင်းမဲနိုင်ပြီးတော့စစ်မှုထမ်းခိုင်းတဲ့သူတွေအလင်းဝင်လာတာ9ရောက်ရှိပြီเนาะ9ရောက်ရှိပြီအဲ့တော့အစဒီလက်ရှိတကောင်စင်းကောက်တယ်ဆိုတာကလည်းခွနစ်ကပြောတူဒီမင်းအောင်နိုင်ရတူရဲ့ထွက်ပေါက်ဖြစ်ဒီရွေးကောက်ပွဲကိုမဖြစ်ဖြစ်အောင်လုပ်မှဖြစ်တဲ့တော့အဲ့ဒီတကောင်စင်းရွေးကောက်ပွဲမှာမဲပေးမဲ့လူနာမယ်ကိုတူတူလိုက်ကောက်တာပြီးလို့ရှိရင်ရွေးကောက်ပွဲကျင်းပတဲ့အချိန်တိုင်းလာပြီးတော့မဲပေးပေးမပေးပေးအဲ့ဒီတကောင်စင်းကောက်ထားတဲ့ဟာနဲ့မဲထည့်ပြီးတော့ဟာဓမ္မငါတို့ဒီလူထောက်ခံတယ်ငါတို့ခေါင်းဆောင်ဖြစ်သွားပြီဆိုတော့ပုံစံမျိုးနဲ့စောက်ယူွက်နင်းပြီးတော့နိုင်ငံကြီးထွက်ပေါက်ရှာမှာအားလုံးသိပြီသားနော်အားကြောင့်မလို့တကောင်စင်းကောက်တော့လိုက်ပါမကူညီရမှာနဲ့ရှောင်လို့ရတဲ့လောက်ရှောင်မှာနော်ရှောင်လို့မရဘူးဆိုလဲတက်ဆိုင်ရအောင်အကြောင်းကြကျွန်တော်တိုင်တက်ဖွဲ့တွေရှိတယ်အေးငါ့တော့တို့ခိုင်းထားတယ်ဆက်တော့ပြီးပြောအကြောင်းကြဒါမျိုးဆိုရင်လွတ်ကပ်မယ်အေးကိုတိုင်ကနော်တက်ကြွကြွနဲ့ဒီလက်ရှိစစ်ကောင်စီရဲ့ရန်ရလက်ပတ်အောင်လိုက်လုံမယ်ဆိုရင်တော့အခုရေဘလူဖန်ထားတဲ့လူကြည့်အချင်းချင်းထိမ့်နေမိနေတယ်အဲ့ဒါလို့ငိမ့်ချန်းစွာဆန္ဒထုတ်ဖော်တဲ့လူတွေမှန်တမျှကိုခစ်ကိုပြောင်းကျင်ခေါင်းကိုပြစ်ဆိုပြီးတော့ဖိတ်ကွက်လိုက်တာတလအတွင်းမှာလူပေါင်း900ကျော်တက်ခတ်ကြည့်တယ်အဲ့ဒီပြည်သူတွေကဘာတစ်ခုမှအကြမ်းမဖက်ဘူးလေပြည်သူ900နော်သူများနိုင်ငံမှာတစားကန်တယောက်လုတ်ထားရင်တော့မအိတ်တစားကံတယောက်အတွက်အသက်လွတ်အောင်လို့ကြိုးစားနေတဲ့အချိန်မှာပြည်သူ900ချက်ကလေးညက်ကလေးတို့ပြစ်တက်လိုက်အဲ့ဒီသူတွေအတွက်ပြည်သူဟာမခံတော့ဘူးဒါကြောင့်မို့လို့ဒီတော်လှန်ရေးစခဲ့ရအဲ့တော့စအုပ်ဆုံးအကြမ်းဖက်တာဒီမြန်မာပြည်မှာဘသူတွေလဲဒီအစစ်အာဏာရှင်မင်းအောင်နိုင်ခေါင်းဆောင်နဲ့စစ်ကောင်စီအကြမ်းဖက်လို့ပြည်သူကတံပြန်ကာကွယ်ရတာအဲ့တော့ပြည်သူတွေရဲ့ခုခံတွန်းတန်စစ်ကတော့အောင်မြင်တဲ့အထိတွားလိုက်တယ်နော်အဲ့တော့ဒီအနေထားဖြစ်လာအောင်တိုင်းပြည်အခုလိုဖြစ်အောင်လုပ်တဲ့သူကိုပြောချင်ရင်တော့မင်းအောင်နိုင်တဲ့အပေါင်းပါတွေကိုလက်ယူဖို့ရတယ်။နော်အဲ့တော့လက်ရှိမင်းအောင်နိုင်ရဲ့ဖက်ပေါက်ဖြစ်တဲ့ဒီရွေးကောက်ပွဲနဲ့တကောင်စင်းကောက်ပွဲကိုတော့တတ်နိုင်တဲ့လောက်ရှောင်ကြပါဒါဟာပြည်သူတိုင်းလုပ်တဲ့တမိုင်းပေးတောင်းဝင်မှဖြစ်တယ်။အဲ့လိုမရှောင်ဘူးဆိုရင်တော့ဒီလိုကောင်မျိုးတွေလို့ဘဝကူးကောင်းမှာမဟုတ်ဘူး။ဒါပါပဲ။နော်ဒီဗီဒီယိုဖိုင်လေးကိုကျင်းနဲ့တက်လို့မလို့ထင်ပါတယ်ရေဘလူးရဲ့လက်ချက်ညီလေးရေဘလူးအဘွားကအရင်ချစ်တယ်ဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါနော်အဲ့တော့ဒီနေ့တင်ဆက်ခဲ့တဲ့သတင်းတွေဖတ်လိုက်နေကြည့်နေဆိုရင်တော့အားလုံးသိတဲ့အတိုင်းပါနော်ဒီကျွန်တော်တို့တော်လိုင်းမှာအလုံးမဖြစ်တဲ့အကြောင်းရင်းတွေအများကြီးရှိပါနော်အထဲမှာမှဒီကျမရင်းနဲ့ကိစ္စပတ်သက်တဲ့ကိစ္စတွေလည်းပါလာတယ်ခုလိုမျိုးပေါ့နော်ဒီမင်းအောင်လိုင်းရဲ့မတရားလုပ်တဲ့ဟာတွေအားလုံးကိုဆက်ပြီးတော့အတီးခါမို့မလွယ်တော့ဘူးပေါ့နော်ခုချိန်ဆိုရင်လည်းအားလုံးမြင်တဲ့ဆိုရှယ်မီဒီယာမှာဆိုရင်နေ့တိုင်းမှာဘုံကျဲပြီးတော့ပြည်သူတွေတေးနေတာတော်တော်များနေပေါ့နော်အဲ့တော့ဒီကိစ္စတွေအားလုံးအမြန်ပြဖို့လည်းလိုပါတယ်ပေါ့နော်အဲ့တော့တော်လိုင်းမြန်မြန်အောင်ဖို့လိုတဲ့အကြောင်းအဲမှာဒါလည်းပါပါတယ်နော်โอเคนี่นี่เลยเพียงแต่อนีเนี่ยป่ะเนาะตะเถินเนี่ยดิรอบเว้ยဖြစ်ပါတယ်အစာဆုံးချိပေးသူရောက်စတိုင်း2ပဲကျေးဇူးတင်ပါတယ်ခင်ဗျာညကြမှာပဲကျွန်တော်တို့ตะเถินအစုံတစ်ပုံးเนี่ยပြန်ပြီးတွေ့ကြမှာเนาะအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ